มุนบีเนี่ยมอลเมียนมิวตะตะนะ2500ปุงนี้จองมาปรมาซ้อนเจมอลลุงเงินนีลากันโกเมลาเตียนนี่ก็นี่ต้มเนี่ยนี่อธิจิมมาเกิดอ่ะบาไอ้นี่นีลากันโกมุนบีเนี่ยမျိုးเนี่ยเส้นမျိုးเนี่ยရန်ကုန်တိုင်းပဲခူးတိုင်းတနင်္သာရီတိုင်းเนี่ยกินบีเนี่ยก็มอนไตน์นาลุงเงินไง900จอตะหยอกแค่จ้ะบาเลยจนเราดีมอลลุงเงินคอนฟิกก็จนเราอ่ะอาจารย์อ่ะ900จนเราอ่ะตะดีกะถ้าเกิดเราซื้อเลยเนาะเอ้อน่ะบาเลยสรุปปฐมะก็ดีลุ
ပညာရေးနောက်တော့လူငယ်နဲ့မွေးရေးဆေးဝါးနောက်တော့လူငယ်နဲ့စာပေရင်းကျမှုမွန်စာပေရင်းကျမှုရေးနောက်တစ်ခုကလူငယ်နဲ့တဘာဝပတ်ဝန်းကျင်အဓိကဒေသအောင်ရ၅ခုကိုကျွန်တော်တို့ကဦးတည်ပြီးတော့ကျွန်တော်ဆွေးနွေးကြပါတော့အဲ့ဒီညီလာခံမှာမွန်စာပေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြပါတယ်ငယ်ကောင်တိုင်းမှာဆေးရက်ွက်တိုင်းရက်ွက်တိုင်းမှာဆိုရင်မွန်စာကိုခလေးတွေကခလေးလူငယ်များအားလုံးကတင်ကြားနေပါတယ်ကျေးရွာမှာဆိုရင်လည်းခလေးတွေများအားလုံးကလည်းမွန်စာတင်ကြားဖို့အဆင်သင့်ရှိနေကြပါတယ်ရှင်အခုကကြုံတွေ့နေရတဲ့ခက်ခဲတွေကြတော့ဆရာတင်စရာတွေကတင်စရာရဲ့အင်အားဆရာရဲ့အင်အားလုံးနေပါတဲ့ခက်ခဲကိုကျမတို့ကြုံတွေ့နေရပါရှင်လူငယ်တွေနဲ့မူရစေဝါသုံးဆိုင်ခွင့်ပြဿနာဟာမူလူငယ်တွေအကြားဆွေးနွေးကြဖြစ်လာနေပါတယ်။ဒီကိစ္စကိုလည်းမူလူငယ်ညီလာခံမှာဆွေးနွေးပြကြပါတယ်။လူငယ်တွေကြားထဲမှာတော့အဓိကကြုံတွေ့နေရဆိုတပြူဝိုင်းပေါ့။မြင်းစည်းကိစ္စတွေတော်တော်များကြုံတွေ့ရပါတယ်။အဲ့တော့တောစင်နာကအဲ့ဒီကဒီမြင်းစည်းပြဿနာကလူငယ်တွေကြားထဲမှာပေါ်ပူလာတစ်ခုလို့ဖြစ်နေတယ်။ပေါ်ပူလာတစ်ခုဖြစ်နေတယ်။နောက်သူတို့ကဒီကိစ္စတစ်ခုနိုင်ပဲတော်တော်များသုံးဆွေးပြတဲ့အတွက်ပဲတွေ့ရတော့ဒါကျွန်တော်တို့ပြောပေါ်အပါဝင်လူငယ်တခုလုံးခြုံပြောတော့လူငယ်တွေကဒါကိုဒါတိုက်ပြီးတော့ဆွဲလန်းနေတာတော့မဟုတ်ပြဒါပင်နိုင်ပေါ့နော်သူတို့ကအလုံးမရှိဘူးဟိုပြသူတို့ရဲ့ဝါဒနာဒါသူတို့လောက်တရားလောက်ခုခုကဲဝါဒနာခွေလန်းတခုပေါ်လာမယ်ဆိုရင်ဒါတွေပပြဝနိုင်တယ်နောက်သူတို့ကိုတခြားလုပ်ငန်းပေါ့ပရိုက်တာလုပ်ငန်းပုံစံမျိုးတို့လူငယ်လုပ်ငန်းပုံစံမျိုးတို့တွဲလောက်လာမယ်ဆိုရင်ဒီဟာတွေကပပြဝိုင်းတော့တဖြည်းဖြည်းနဲ့ရော့မယ်ပြီးဝနိုင်တယ်ပေါ့ဗျာဒါဆိုသူတို့ကတစ်ဖက်မှာအယုံစိုက်လာနိုင်အဲ့ဒါတော့ကျွန်တော်မြင်တော့မေလ၄ရက်နေ့ကညီလာခံမှာဆွေးနွေးကြတဲ့အချက်တွေကိုအခြေခံပြီးကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကြေညာချက်မှာဒန်းလူရည်နဲ့ကိုပိုင်ပြဋ္ဌာန်းခွင့်၊မြို့ရေးစီပွားတိုက်ဖျက်ရေး၊မွန်ပြည်နယ်အတွင်းဒေသခံတွေလက်မခံနိုင်တဲ့စီမံကိန်းတွေကိုကန့်ကွက်ရေး၊မွန်သမိုင်းနဲ့မွန်စာပင်ရင်ကျေးမှုထိန်းသိမ်းရေးစတဲ့အချက်တွေပါဝင်ပါတယ်ခင်ဗျာ။